အားလုံးမင်္ဂလာပါမြန်မာဆယ်လီဗတ်စတန်နေပြန်လဲကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော် channel ကနေတတိအောင်စေနိုင်တဲ့လိန်ဆက်ဆံပုံအနေထားများအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အချို့သောလိန်ဆက်ဆံမှုပုံစံတွေကအခြားဟာတွေထက်ခလေးရနိုင်ကြီးပုံများတယ်လို့တင်ကြားဖူးထားပါလိမ့်မယ်ဒါတွေဟာလဲယုံနာစကားတွေသာဖြစ်ပြီးသိပ္ပံနိကျသက်သေအထောက်ထားလဲမရှိသေးပါဘူးသို့သောသူတေသနအတော်များများအရာအချို့လိန်မှုပုံစံတွေနဲ့ဆက်ဆံတဲ့အခါတင့်ခန္ဓာကိုယ်ထဲမှာအမှန်တကယ်ဘာတွေဖြစ်ပျက်နေသလဲဆိုတာကတော့ပြထားပါတယ်ဒီလိုကြည့်မယ်ဆိုရင်တချို့ပုံစံတွေကခလေးရစေနိုင်ဖို့အခွင့်ပိုများပါတယ်ဘာလို့လဲဆိုတော့သူတို့ကနှက်ရှိုင်းစွာထိုးပေါက်နိုင်မှုကိုပိုဖြစ်စေလိုပဲဖြစ်ပါတယ်တင့်ခလေးလိုချင်တဲ့အခါစွမ်းဆောင်ပေးနိုင်တဲ့လိန်ဆက်ဆံမှုပုံစံတွေကဘာတွေလဲရယူအနေထား missionary position နဲ့လေးဘကုံပုံစံ doggy style တွေကတင့်အတွက်အပြည့်ဖြစ်နိုင်ပါတယ် scanner အရဒီလိုပုံစံနှစ်ခုကလိန်ထံကိုတရင်ကောင်းရှိနေရမှာရောက်ရှိစေပါတယ်။ဒါဟာတုတ်ဖိုးကိုတရင်အတွင်းအများကြီးရောက်စေနိုင်တဲ့အတွက်ကိုဝင်ဆောင်နိုင်ဖို့အခွင့်အလမ်းပုံမဖန်တီးပေးနိုင်ပါတယ်။အခြားမတည့်ရအနေထားဆက်ဆံပုံတွေနဲ့မိန်းကလေးကအပေါ်ကထိုင်တဲ့အနေထားတွေဟာတူညီတဲ့အကျိုးသက်ရောက်မှုရနိုင်ပါတယ်။ဒါပေမဲ့ဘယ်သူတည်သနာလုံငါမှဒီပုံစံကိုမဆန်းစစ်သေးတဲ့အတွက်တေချာမသိနိုင်ပါဘူး။ကိုဝင်ဆောင်ဖို့အတွက် organism အထွတ်အထိပ်ရောက်ခြင်းစိတ်ကျေနပ်ခြင်းလိုအပ်ပါသလား။ကိုယ်ဝန်ဆောင်နိုင်ဖို့ယောက်ျားတူရဲ့ organism လိုအပ်တယ်ဆိုတာပြောစရာမလိုတော့ပါဘူးအလွန်အရေးကြီးပါတယ်ဒါပေမဲ့သတိတည်ဖို့အတွက်အမျိုးသမီးအနေနဲ့ organism လိုအပ်သလားဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူးအမျိုးသမီးတွေရဲ့ organism ဟာတုတ်ပိုးကိုမြို့ဥစီရောက်ဖို့မကူညီပေးနိုင်ပါဘူးအချို့သောယောနီလန်းချောင်းကျုံညက်တာတွေကတုတ်ပိုးကိုပုံမမြန်စားအောင်ရွှေ့ပေးနိုင်ပြီးအမျိုးသမီးတွေအနေနဲ့တင်ကျုံနာတွေဖြစ်ဖို့ organism မလိုအပ်ပါဘူးဒါကြောင့်အဖေကတော့တင်ယောက်ျားလေးတယောက်ဆိုရင် organism လိုအပ်မှာဖြစ်ပြီးမိန်းကလေးသာဆိုရင်တော့မလိုအပ်ပါဘူးတာလာတမီလာတတ်တတ်မတ်ရစေနိုင်တဲ့လိန်ဆက်ဆံမှုပုံစံတွေရှိပါသလားယုံနာစကားတွေထဲမှာသာရှိပါတယ်ရေပုံရအဖြစ်မိန်းကလေးကအပေါ်မှာနေတဲ့အနေထားနဲ့ဆက်ဆံရင်တမီမိန်းကလေးမွေးတယ်လို့ယူဆကြပြီးဆန့်ကျင်ဘက်အနေထားကတော့တာလေးမွေးလိမ့်မယ်လို့လည်းယုံကြည်ကြပါတယ်လိန်ဆက်ဆံပြီးနောက်အမျိုးသမီးအနေနဲ့ဆက်ပြီးလဲလျောင်းနေတဲ့သလားဆက်ဆံပြီးနောက်ချက်ချင်းထထွက်သွားတာထက်စားရင်လဲနေတာကတုတ်ပိုးတွေကိုယောနီးနဲ့တအိမ်မာနေဖို့ပိုအခွင့်ပေးပါတယ်ဒါပေမဲ့ယောက်ျားလေးတယောက်ဟာ organism နဲ့အတူတုတ်ပိုးတန်းပေါင်းများစွာထုတ်ပေးနိုင်တဲ့အတွက် main clay အနေနဲ့ထားရအောင်မျိုးလန်းချောင်းထဲမှာတုတ်ပိုးတွေအများကြီးရှိနေအောင်ပါရေပုံရအပြင်စုံတဲ့တွေဟာတစ်နှစ်လုံးအကာအကွယ်မဲ့လိန်ဆက်ဆံမှုလုပ်နေရင်ကိုဝင်ရစေနိုင်ပါတယ်ဒါပေမဲ့မကြာခဏလုပ်တာအချိန်ရည်များတာကသတိတည်ဖို့ကူညီပေးမှာပါတင်းတို့တနှစ်ကြာတဲ့အထိမအောင်မြင်ဘူးဆိုရင်တင့်ရဲ့မြို့အောင်နိုင်စွမ်းကိုထိခိုက်စေတဲ့ဆေးဘက်ဆိုင်ရာရာဇဝင်ရှိမှရှိစစ်ဆေးဖို့ကြွန့်ကျင်သူစီသွားပြီးပြဿနာကိုရှာဖွေတင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်